ကျွန်တော်တို့ပေါ့နော်ဒီ TikTok ကနေပြီးတော့ analyst တွေမှာကျွန်တော်တို့စစ်တဲ့အခါမှာပေါ့နော်ကိုဗီဒီယိုကိုဘယ်အချိန်မှာတင်လဲဆိုတော့ဘိုင်းနဲ့ပတ်သက်ပြီးတော့တချို့တွေကြတော့မသိဘူးတချို့တွေကြတော့သိတယ်ဘယ်လိုမျိုးစစ်ကလဲဆိုတာကိုကျွန်တော်ပြပေးမယ်ပေါ့နော်မိမိရဲ့ဒီ TikTok အကောင့်တွေ TikTok Studio တွေဝင်လိုက်ပါเนาะ TikTok Studio တွေဝင်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့တွေအနေနဲ့ဒီ analyst ဆိုတဲ့အထဲမှာပေါ့เนาะကျွန်တော်တို့နှိပ်လိုက်ဒီကောင်လေးမြားလေးကိုနှိပ်လိုက်ပေါ့เนาะမြားလေးကိုနှိပ်လိုက်တဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီလိုပေါ်မယ်ဒီအခါမှာကျွန်တော်တို့ကလွန်ခဲ့တဲ့9ရက်ကတင်ထားတဲ့ဟာတွေပေါ်မယ်ပြီးပြီဆိုလို့ရှိရင်လွန်ခဲ့တဲ့28ရက်ကတင်ထားတဲ့ကောင်တွေပေါ်မယ်ဒီမှာကျွန်တော်တို့ကဘယ်လိုစစ်ဆေးရမလဲပေါ့เนาะဘယ်လိုစစ်ဆေးရမလဲဆိုတော့ကျွန်တော်တို့တင်ထားတဲ့ post တွေကဘယ်ကောင်က view အများဆုံးလဲဆိုတာကိုကျွန်တော်တို့စစ်ဆေးရမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာ content ကျွန်တော်တို့နှိပ်လိုက် content ကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့တင်ထားတဲ့အထက်ကဘယ်ကောင်က view အများဆုံးလဲဆိုတော့ကျွန်တော်တို့စစ်ဆေးရမယ်ပေါ့အဲ့ဒီထဲမှာဆိုလို့ရှိရင်ကျွန်တော်ကအခုမှအကောက်ဖောက်ပြီးတော့ဒီ post ဇလန်တွေလေးတွေကျွန်တော်တင်နေတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီမှာပြပေးရမယ်ဆိုလို့ရှိရင်ပေါ့နော်ဒီမှာထားပါတော့3000ကျော်ကြည့်တယ်ပေါ့ဆိုပါစို့ဒီ3000ကျော်ကြည့်တဲ့ view ရတဲ့ကောင်ကလည်းကျတော့ဘယ်လိုမျိုးလဲအဲ့ဒါကိုကျွန်တော်တို့တစ်ချက်ကြည့်မယ်ပေါ့နော်တစ်ချက်ကြည့်မယ်ကြည့်ပြီးဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဘယ်လို hashtag ခံလိုက်လဲပြီးဆိုလို့ရှိရင်ဘယ်လို description ရေးလိုက်လဲပြီးဆိုဘယ်အချိန်မှာတင်လိုက်တာလဲအဲ့ဒါကိုကျွန်တော်တို့စစ်ပြီးတော့နောက်ပိုင်းနေမှာကျွန်တော်တို့ post တင်တဲ့အခါမှာကိုယ်မှာ view အများဆုံး view ဥစားဖြစ်ဆုံးအရာကိုကျွန်တော်တို့ကြည့်ပြီးဥစားဖြစ်ပေါ့ဒီမှာကျွန်တော်ရဲ့ total play time ဆိုလို့ရှိရင်50 hour 48 minute 43 second ရှိတယ်ပေါ့နော်ကျွန်တော်တို့ကဒီဂျပန် TikTok ကောက်ဖွင့်ပြီးတချို့တွေကလည်းကြတော့ပေါ့နော်တင်တော့တင်တယ်ဗာလဲ30 second နေကျွန်တော်ရှင်းပြပြီးသွားပါတယ်ဘာဖြစ်လဲဆိုတော့ဘာမှ view time မရှိဘူးဗျာ view time မရှိတဲ့အခါမှာဒီ Facebook မှာလည်းထုံနေတူပဲအဲ့တော့အဲ့ဒါအရေးကြီးတယ်ပေါ့နော်ဒီမှာ view အနေနဲ့3825အဲ့တော့ပြောချင်တာကဗာလဲအရေးအတွက်ထက်အရေးချင်းကအရေးကြီးတယ်ဆိုသလိုမျိုးပဲအရေးအတွက်လဲလိုလားဆိုတော့လိုတာပေါ့နော်အရေးချင်းရောအရေးအတွက်ရောရှိမယ်ဆိုပိုကောင်းတာပေါ့အဲ့ဒါလိုမျိုးသဘောမျိုးတက်ရောက်ပါတယ်အဲ့တော့ဒီကောင်ဆိုလို့ရှိရင်ကျွန်တော်တို့ကဘယ်နှစ်နာရီတင်လဲဒီမှာကျွန်တော်တို့မေလ6ရက်နေ့က2026ကကျွန်တော်တို့9နာရီ6မိနစ် PM ကတင်တယ်ဒါဆို9နာရီလောက်မှကျွန်တော်တင်တဲ့အခါမှာဒီလို view မျိုးရတယ်ဒီလိုမျိုး risk ရတယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုမျိုးနောက်ထပ်ဗီဒီယိုတွေကိုတင်တဲ့အခါမှာဘယ်လိုအချိန်တွေမှာကျွန်တော်တို့တင်မလဲဆိုတာကိုကျွန်တော်တို့တစ်ချက်စဉ်းစားချင့်ချိန်လို့ရသွားမယ်ပေါ့နော်နောက်ထပ်တစ်ချက်ကကလေးကျတော့ကျွန်တော်တို့ကပေါ့နော် content တွေတင်တဲ့အခါမှာဘယ်အချိန်တွေမှာငါတင်လိုက်ရင်ဘယ်လို view နဲလဲဆိုတာတွေကိုကျွန်တော်တို့ကြည့်မယ်ပေါ့နော်ဒီမှာတချို့ဟာတွေဆိုလို့ရှိရင်ကျွန်တော်ပေါ်ဦးချင်းတော့တူတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာကြည့်400ကျော်ပဲကြည့်တယ်ဘာဖြစ်လို့ကြည့်လဲ400ကျော်ပဲကြည့်တာလဲပေါ့နော်အဲ့ဒီမှာပြန်ဆန်းစစ်ဖို့လိုတာကကျွန်တော်တို့ content ကကောင်းလားမကောင်းလားပြီးဆိုလို့ရှိရင်ဒီ content မှာကဘယ်အချိန်မှာတင်တာလဲဒါတွေစစ်ဆေးပြီးတေချာပြုပြင်ပြီးလုပ်မယ်ဆိုအဆင်ပြေပါစေအားလုံးအဆင်ပြေကြပါစေ analysis ပါ